မင်္ဂလာပါအခရတဲ့ဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ဗီဒီယိုမှာတော့ PS5 နဲ့တွဲဆော့ဖို့အတွက်ဘယ်လို TV မျိုးကိုရွေးချယ်သင့်တယ်လဲဆိုတော့ကျွန်တော်ပြောပြသွားပေးပါမယ်ဆိုတော့ကျွန်တော်လက်ထက်မှာတော့လောလောဆယ်ကျွန်တော် PS5 နဲ့တွဲဆော့ဖို့အတွက် TV 3လုံးရှိနေတယ်ဆိုတော့မတူညီတဲ့ brand တွေမတူညီတဲ့ specification တွေနဲ့ပါဆိုတော့ကျွန်တော်ဘယ် brand ကပို့ပြီးတော့အဆင်ပြေစေနိုင်မလဲဆိုတာကိုစက်ကြည့်ပေးကြပါဦးဆိုတော့ကျွန်တော်ဒီနေ့တော့ Hisense brand နဲ့က U6H ဆိုတဲ့ TV ကိုကျွန်တော် review လုပ်ပေးဖို့ရွေးချယ်ထားပါတယ်ဆိုတော့ကျွန်တော် PS5 နဲ့တွဲဆော့ဖို့ဆိုရင် TV တွေကိုကျွန်တော်အနည်းဆုံး45လက်မလောက်ရှိတဲ့ TV မျိုးတွေကိုရွေးချယ်သင့်ပါတယ်ဆိုတော့ကျွန်တော်တို့ FIFA လိုမျိုး game မျိုးတွေဆော့မယ်ဆိုရင်တော့လက်မ50လောက်အနည်းဆုံးရှိတဲ့ TV မျိုးကိုရွေးချယ်သင့်ပါတယ် 4K display ရှိတဲ့ TV မျိုးကိုကျွန်တော်အနည်းဆုံးရွေးချယ်သင့်ပါတယ်ဒီ Hisense ရဲ့ U6H ဆိုတဲ့ TV ကကျွန်တော်တို့ရဲ့ size အနေနဲ့55လက်မအထိရှိရဲဆိုတော့ကျွန်တော်တို့ဒီ game ဆော့ဖို့အတွက်အဆင်ပြေစေတဲ့ပမာဏပါပဲသူရဲ့သုံးပေးထားတဲ့ panel ကတော့ LCD panel ကိုမှကျွန်တော်တို့နောက်ဘက်က backlight အနေနဲ့ ULED backlight နဲ့လာတဲ့ 4K display နဲ့ပါဆိုတော့သူရဲ့ဒီ ULED panel ကကျွန်တော်တို့ဒီပုံမှန် typical LED panel တွေနဲ့ဆိုရင်ကျွန်တော်တို့ technology ဘိုင်းအရတော့အတူတူပဲဒါပေမဲ့သူက dimming zone တွေနောက်ကျွန်တော် motion ဘိုင်းတွေမှာပို့ပြီးတော့ကောင်းပါတယ် OLED TV တွေနဲ့ရှင်းလိုက်မယ်ဆိုရင်တော့ဒီ OLED TV တွေကကျွန်တော်တို့ဒီ color ဘိုင်းတွေ contrast ဘိုင်းတွေမှာပို့ပြီးတော့ကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့ဒီ ULED TV တွေက OLED TV တွေထက်စာရင်သူ့ရဲ့ life span က2ဆလောက်ပို့ပြီးတော့ခံပါတယ်ဆိုတော့ကျွန်တော်တို့ ULED TV တွေကကျွန်တော်ရေရှည်သုံးဖို့အတွက်ဆိုကျွန်တော်ပို့ပြီးတော့အဆင်ပြေစေနိုင်ပါတယ်ဆိုတော့သူ့မှာသုံးပေးထားတဲ့ OS အပိုင်းအနေနဲ့ကျွန်တော် VIDAA Vida ဆိုတဲ့ OS ကိုသုံးပေးထားတယ်ဆိုတော့အဲ့ဒီ OS ကတော်တော်လေးကိုမိုက်တယ်ဆိုတော့ Android TV မဟုတ်တဲ့အတွက်ကျွန်တော်တို့ဒီ Android app တွေတော့သုံးလို့ရမှာမဟုတ်ဘူးဆိုပေမဲ့သူရဲ့ OS ဘိုင်းအနေနဲ့ကျွန်တော်တို့ app တွေက200 plus ထိပါဝင်ပါတယ်တချို့ Android TV တွေမှာဆိုရင်တော့ကျွန်တော်တို့ဒီ app တွေအများကြီးထည့်ပြီးတော့သုံးလို့ရတယ်ဆိုပေမဲ့တကယ်သုံးကြည့်မယ်ဆိုလို့ရှိရင်ဒီ application တွေရဲ့ feature တွေကိုအပြည့်အဝသုံးလို့မရနိုင်တာမျိုးတွေနောက်ကျွန်တော်ထစ်တာမျိုးတွေလေးတာမျိုးတွေကြုံတွေ့ရနိုင်ပါတယ်ဆိုတော့သူရဲ့ Video OS မှာဆိုရင်တော့သူရဲ့ application တွေကဒီ TV ရဲ့လုံဆောင်နိုင်စွမ်းနဲ့တွားပြီးတော့ match ဖြစ်နေတာဖြစ်တဲ့အတွက်သူရဲ့ application တွေကိုသုံးရတဲ့အခါမှာတော်တော်လေးကိုကျွန်တော်အဆင်ပြေတာကိုတွေ့ရတယ်နောက်ကျွန်တော်တို့ဒီ application တွေရဲ့ response ကလည်းတော်တော်လေးကိုမြန်တာကိုကျွန်တော်တွေ့ရတယ်ဆိုတော့ကျွန်တော်သူ့ရဲ့ TV ထဲမှာပါတဲ့ remote ကဆိုလို့ရှိရင်သူ့ရဲ့ cloud တွေကတော်တော်လေးကိုကြီးတယ်ဆိုတော့နှိပ်ကလည်းတော်တော်လေးကိုအဆင်ပြေတယ် cloud တွေတော်တော်လေးကိုစုံတာကိုလည်းကျွန်တော်တွေ့ရတယ်ဆိုတော့အလဲဘက်မှာဆိုရင်သူ့ရဲ့ arrow key နဲ့ OK button တွေကကျွန်တော်ရိုးရိုး TV remote တွေကို cloud တွေကိုနှိပ်ကတဲ့ပုံစံမျိုးမဟုတ်ဘဲနဲ့ကျွန်တော် clicky ဖြစ်တဲ့ feel မျိုးကိုရတယ်ဆိုတော့ကျွန်တော်နှိပ်ကတော်တော်လေးကောင်းတယ်နောက်ထပ်ကျွန်တော်တို့သူ့ရဲ့ Video OS နဲ့ပေါင်းဆက်ပြီးတော့ကျွန်တော်3 function တွေအကုန်လုံးကိုအသုံးပြုလို့ရနိုင်မဲ့ cloud တွေအကုန်လုံးကိုထည့်ပေးထားတယ်နောက်သူ့ရဲ့အောက်ဖက်မှာဆိုလို့ရှိရင်ကျွန်တော် Netflix တို့ Amazon Prime Video တို့ YouTube တို့ YouTube Music တို့ကိုကျွန်တော်တို့ button အနေနဲ့ထည့်ပေးထားတယ်ဆိုတော့အဲ့ဒီ application တွေကိုကျွန်တော်ဝင်မယ်ဆိုလို့ရှိရင်ဒီ one click ထဲနဲ့ဝင်လို့ရပါမယ်ဆိုတော့နောက်ထပ်သူ့ရဲ့ mighty feature တစ်ခုရှိသေးတယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်ဆန်းပြပါဦးမယ် Open Netflix ဆိုတော့သူ့ရဲ့ဒီ မိုက်မှာ voice control နဲ့အသုံးပြုလို့ရတယ်ဆိုတော့သူ့ရဲ့ဒီ Video OS ရဲ့ feature တွေတော်တော်များများကိုအသုံးပြုလို့ရတယ်ဆိုတော့သူ့ရဲ့ Video OS နဲ့ဒီ remote တို့ကိုပေါင်းပြီးတော့ကျွန်တော်တို့သူ့ရဲ့ feature တွေကိုအသုံးပြုလို့ရတယ်ပေါ့ဆိုတော့သူ့ရဲ့ဒီ remote ထဲမှာပဲ mic ကိုကျွန်တော် built in အနေနဲ့ထည့်ပေးထားတယ်ဆိုတော့အဲ့တစ်ခုကကျွန်တော်တော်တော်လေးကိုမိုက်တယ်နောက်ထပ်ကျွန်တော်တို့ဒီ hand free ပေါ့လေကျွန်တော်ဒီ cloud တွေကိုနှိပ်နေကြအောင်မလိုဘဲနဲ့ဒီ hand free experience ကိုအပြည့်အဝရတယ်ဆိုတော့နောက်ထပ်သူ့ရဲ့ display ဘိုင်းမှာဆိုရင်တော့ကျွန်တော် HDR 10 plus ပါတယ်နောက်ကျွန်တော်တို့ up to 600 nit peak brightness ပါတယ်ဆိုတော့သူ့ရဲ့ brightness ဘိုင်းမှာတော်တော်လေးကိုကျွန်တော်အဆင်ပြေတာကိုတွေ့ရတယ်နောက်ထပ်ကျွန်တော်ဒီ indoor ဘိုင်းမှာသူ့ရဲ့ brightness ကတော်တော်လေးကိုလုံလောက်တဲ့ brightness ဖြစ်တယ်ဆိုတော့သူ့ရဲ့ဒီ black color ဘိုင်းမှာလည်း LED TV တွေထဲမှာဆိုရင်ဒါတော်တော်လေးကိုကျွန်တော်ကောင်းတဲ့အထဲမှာပါတယ်နောက်သူ့ရဲ့ကျွန်တော်60 Hz refresh rate ကတော့ကျွန်တော်တို့မစိုးဘူးလို့ပဲကျွန်တော်ပြောလို့ရမယ်နောက်သူရဲ့ color ဘိုင်းမှာတော့1 billion plus color ပါတယ်ဆိုတော့ color တွေလည်းတော်တော်လေးကိုစုံတာကိုတွေ့ရတယ်နောက်ထပ်သူရဲ့ quantum dot color ဆိုတဲ့ feature လည်းပါတာဖြစ်တဲ့အတွက်ကျွန်တော်တို့အလင်းဘိုင်းမှာရော color ဘိုင်းမှာရောကျွန်တော်တော်တော်လေးကိုအဆင်ပြေတဲ့အထဲမှာပါတယ်နောက်သူရဲ့ response time ကတော့8 millisecond ရှိတယ်နောက်သူရဲ့ motion rate ကတော့ကျွန်တော်120အထိရှိတယ်ဆိုတော့သူရဲ့ motion ကတော့မစိုးပါဘူးကျွန်တော်တော်တော်လေးကို smooth ဖြစ်တာကိုတွေ့ရတယ်ဆိုတော့သူရဲ့ speaker ဘိုင်းမှာတော့ကျွန်တော်10 watt speaker နှလုံးကိုသုံးပေးထားတယ်ဆိုတော့သူရဲ့အသံထွက်ကတော်တော်လေးကိုကျဲတယ်ဆိုပေမဲ့ကျွန်တော်တို့အရင်ကြီးတဲ့အထဲမှာတော့မပါဘူးဆိုတော့ကျွန်တော်တို့ cinematic
experience တွေနောက်ကျွန်တော်ဒီ theater mode လိုဟာမျိုးတွေလိုချင်နေဆိုရင်တော့ကျွန်တော် sound bar တွေထပ်တက်ပြီးမှပဲကျွန်တော်အဆင်ပြေလိမ့်မယ်ဒါပေမဲ့သူ့ရဲ့ speaker ကတော့ကျွန်တော်တို့ Dolby Atmos တို့ Dolby Vision IQ တို့ပါဝင်နေဆိုတော့ကျွန်တော်မစိုးပါဘူးဆိုတော့အနောက်ဘက်မှာတော့ကျွန်တော်တို့ port တွေအနေနဲ့ HDMI 2.0 4K input 3ပေါက်အထိပါပါတယ်နောက်ထပ်ကျွန်တော် USB 3.0 တစ်ပေါက်နဲ့ USB 2.0 တစ်ပေါက်ကိုလည်းကျွန်တော်ထည့်ပေးထားပါသေးတယ်နောက်ထပ်ကျွန်တော် audio input port တွေနဲ့နောက်ကျွန်တော်တို့ internal port တွေပါဝင်ပါသေးတယ်ဆိုတော့နောက်ဘက်မှာတော့ကျွန်တော်တို့ LAN port တွေနဲ့နောက် digital audio output port တွေပါဝင်ပါတယ်ဆိုတော့ဒီဘက်အချမ်းမှာတော့ကျွန်တော်တို့ AC input port တွေပါဝင်ပါတယ်ဆိုတော့သူရဲ့အနှစ်ချုပ်အနေနဲ့ကျွန်တော်တို့ PS5 နဲ့တွဲဆော့မယ်ဆိုရင်တော့အဆင်ပြေတယ်ဆိုပေမဲ့ကျွန်တော်တို့ color ကောင်းတဲ့ TV တွေနဲ့ရှင်ကြည့်လိုက်တဲ့အခါမှာတော့တခုခုလိုနေသလိုမျိုးလေးတော့ခံစားရမယ် motion ဘိုင်းမှာတော့ကောင်းတယ်ဆိုတော့အဲ့တခုတော့သွားပြီးတော့တာတယ်နောက်သူရဲ့ကျွန်တော် refresh rate ဘိုင်းနဲ့ကျွန်တော်တို့ဒီ response ဘိုင်းတွေမှာတော့ကျွန်တော်ပုံမှန်ပါပဲ game ဆော့မယ်ဆိုရင်တော့အဆင်ပြေပါတယ်တော်တော်လေးကိုအဆင်ပြေတဲ့အထက်မှာပါဝင်တယ်ဆိုတော့မိတ်ဆွေတို့ဆိုရင်ရောဘယ်လိုသဘောရလဲဆိုတော့ဝယ်ခြင်းလားမဝယ်ခြင်းဘူးလားဆိုတော့ကျွန်တော်တို့ကောင်းခန့်နိုင်ပါဆိုတော့နောက်ဗီဒီယိုတစ်ခုမှာဒီလိုမျိုး PS5 နဲ့တွဲလို့ကောင်းမဲ့ TV နဲ့အတူပြန်လာခဲ့ပါအောင်မယ်